ာရိုက်ခါလာဖို့မယ်ဆိုတဲ့ information ရလို့အမိုင် SMD ကိုဝိုင်းပစ်တယ်ပစ်တယ်မင်္ဂလာပါဆရာကြီးမင်္ဂလာပါဘိုးကြီးဆရာဒီနေ့ကတော့ကျွန်တော်ဒါရေးပြောတဲ့အကြောင်းအရာပေါ့နော်ဟုတ်အဲ့ဒါတော့ကျွန်တော်အတိတ်တတိလေးနဲ့ဆိုင်တဲ့ဟာလဲပြောရမှာထင်တယ်ဟုတ်တယ်ဟုတ်လဲလဲဆိုတော့ဟိုကျွန်တော်တချို့အရာတွေမှာမေ့လျော့နေမှာဆိုလို့ပေါ့နော်အားလုံးကတော့သိကြပါပါဒါမဲ့လဲအဲချို့ဟာအကျိုင်းအဲလုံရင်းကြိုင်ရင်းနဲ့မေ့လျော့သွားတဲ့အခါမလိုအပ်တဲ့အမှားတွေဖြစ်တာပေါ့နော်အဲ့ဒါကျွန်တော်တို့သတင်းအချက်လက်ရယူနိုင်မှုနဲ့ဆိုင်တဲ့ဟာကအရေးကြီးသလိုပေါ့နော်သတင်းအချက်လက်ရဖို့အတွက်ကိုကျွန်တော်တို့အဲတော်တော်လေးအလေးထားပြီးလှုပ်ဆောင်ခဲ့ရတာမျိုးရှိတယ်ဟုတ်ရှိတယ်အဲပြီးရင်ကိုယ့်စီရသတင်းလုံခြုံမှုကလည်းအရင်ရေးကြည့်ရနော်အဲ့ဟာတွေကိုကျွန်တော်ကကိုယ့်ဘက်ကရှိတဲ့ဟာကိုကျွန်တော်ကထိမ့်သိမ့်နိုင်ကြတယ်ဟုတ်ဟုတ်ဒါအခုနောက်ပိုင်းဆိုရင်အရင်တော့ကျွန်တော်ကတခုခုဆိုရင်အဲ live model ပြောချလိုက်တာတော့ရှိကြတယ်ဒါပေမဲ့အခုနောက်ပိုင်းကျတော့အကုန်လုံးကဒါကိုနားလေလာကြတယ်ဟုတ်အဖွဲတွေအစင်သစ်ဖြစ်ပြီဆိုမှအဲကိုတွေကဝိုင်းပြီးပြောကြအဖွဲတွေထုတ်ပြန်ပြီဆိုမှကိုတွေကအတီးပြူကြအဲအဲ့လိုပုံစံမျိုးလေးတွေပြီးရင်အဖွဲတွေစီမှာဆက်သွယ်မေးမြန်းပြီးတော့ဒါပြောလို့ရသလားဆိုပြီးတော့မေးကြတဲ့အခါဒါရေးလို့ရသလားမေးကြတဲ့အခါသူတို့ခွင့်ပြုမှရေးကြတာမျိုးတွေကဒါကျွန်တော်တို့ဘက်ကထိမ့်သိမ့်သွားနိုင်ပြီတတင်းချက်လက်လုံးကြောင်ထိမ့်သိမ့်နိုင်တယ်ပေါ့နော်ဒါကျွန်တော်တို့ဘက်ကထိမ့်သိမ့်နိုင်တဲ့ဟာဒါပေမဲ့တစ်ဖက်မှာကျွန်တော်ကရဖို့လုပ်တဲ့အခါကျရင်ကျွန်တော်တို့အတွက်ခက်ခဲလေးရှိတယ်အဓိကဖျဲသီးပေါ့ဆရာဟုတ်တယ်ဖျဲသီးဘာလို့ဆိုတော့ဟုတ်ရင်တော့လည်းကဒါဒီတနိုင်ငံနဲ့တနိုင်ငံသတင်းချက်လက်ယူဖို့အတွက်ကိုဒါစပိုင်တွေဘလို့မွေးသလဲထောက်လန်းရေးဘလို့လုံးသလဲအဲအဲ့လိုမျိုးရဖို့အတွက်ကိုရန်သူအဖွဲ့စည်းတဲ့အစဘလို့မျိုးထည့်ပြီးတော့လုပ်ခဲ့ရတယ်ဆိုတဲ့ဟာတွေကဒါအလီကိုရင်တို့ဘာလို့ဆိုရင်အများကြီးရှိရစေအဲအဲ့လိုမျိုးပုံစံမျိုးတွေရှိခဲ့တယ်ပေါ့နော်ဒါသမိုင်းတွေလည်းရှိခဲ့တယ်အဲ့တော့သတင်းချက်လက်ရဖို့အတွက်ကိုအဲ့လိုတော့အတက်နဲ့ရင်းပြီးတော့လုပ်နေရတယ်ဆိုတဲ့အနေအထားကိုသိစေချင်တာဟုတ်တယ်အခုကျွန်တော်တို့ဖျဲသီးဆိုတာလေအဲ့တိုင်းပဲဆရာအခုရန်သူတပ်ဖွဲ့ထဲမှာသူတို့နေရတယ်ဟုတ်တယ်ရန်သူတပ်ဖွဲ့လိုပဲနေရတယ်ဟုတ်တယ်ဒါပေမဲ့ကျွန်တော်တို့လူဖြစ်နေဟုတ်အာအဲ့ဒါအရင်ကောင်းလားဆရာဟုတ်တယ်ပြကျွန်တော်တို့ကကိုယ့်လူသွားမထည့်ပြီးနိုင်ဘူးမလားအဲ့တော့ကျတော့သူ့လူကိုကိုယ့်လူဖြစ်အောင်လှုပ်ပြီးတော့သတင်းချက်လက်ယူမအောင်အဲ့ဥစ္စာအထိကျွန်တော်တို့ကရောက်သွားပြီဟုတ်တယ်အဲ့အစ်စင်နေဒီရောက်သွားတော့အဓိကကျွန်တော်တို့လူကိုဒါခုနလိုပေါ့နော်နှစ်ပေါင်းများစွာလေ့ကျင့်တင်တန်းချောင်းနေတက်ကျွန်တော်မှအဲ့လိုလည်းအချိန်မရဘူးဟုတ်တယ်ဘိုးလောင်းတက်တဲ့အရာရှိဖြစ်တယ်အပြင်အဲ့သူတို့တက်ထဲဟိုတော့ကြာနေကျွန်တော်တက်ဖွဲ့ရဆော်လိုက်လို့နားကိုင်းလည်းကောင်းဝင်သေးဟုတ်တယ်အဲ့လိုမျိုးတွေလည်းရှိသေးတယ်ပြီးအဲ့လိုအချိန်ကြာကြီးကျွန်တော်တို့မှလည်းအချိန်ကမရပြအောင်အဲ့တော့သူတို့ထဲမှာရှိတဲ့သူတွေကိုကျွန်တော်ကဖျဲသီးဆိုပြီးတော့အကောင်းစဉ်တစ်ခုနဲ့ပေါ့နော်ကျွန်တော်ခုနလိုသတင်းချက်လည်းရလိမ့်ဖို့စူးစမ်းတဲ့အခါမှာအောင်မြင်မှုတွေအများကြီးရအများကြီးဟုတ်အများကြီးရအဲ့လိုတွေလည်းအရန်အနေများနော်ဒါပေမဲ့ကျွန်တော်တို့အဲ့သတင်းချက်လည်းယူနိုင်တဲ့အပေါ်မှာအောင်မြင်မှုရတဲ့ဟာတွေအများကြီးရှိဆိုင်လက်ဒါတိလိမ့်မယ်ဆိုင်လက်နဲ့မြောက်မြောက်ဘူးဒါဟိုဒီအောင်မြင်မှုကြီးကြီးပေါ့နော်ရခဲ့တာဆိုကျွန်တော်တို့2024တလပိုင်းကင်ပီနဲ့တင်ကန်းညီနောင်မှာပေါ့လေဒါယူရိုကော့ပရာလာမယ်ဆိုတော့ဟုတ်တယ်ဟုတ်တယ်ဂျိုတင် information ရတဲ့အတွက်ကြောင့်ဘိုးကြီးကဂျိုတင်ကျွန်တော်တို့ဒေါ်လာရေးရဲပေါ်တွေဂျိုတင်ပြင်ဆင်ပြီးတော့စောင့်ဆိုင်ပြီးတော့ပြင်းနိုင်တယ်ဝိုင်းပြင်းတာနော်ပြင်းနိုင်တဲ့အချိန်မှာပဲခုနကတော့တက်မလေးဆက်စလေးတက်မမူဘုံမှုချုပ်အစင်အစာတွတ်လေးပါတယ်နောက်တစ်ခုကခုနကတော့ပိုက်လော့ပေါ့ပြင်းတယ်မှုပါတယ်ဟုတ်တယ်တိုင်ရင်မှုလို့ပိုက်လော့လို့ဟုတ်တယ်နောက်ပြီးအခုပိုက်လော့လို့ဟုတ်တယ် EO engineer officer အစဟုတ်တယ်ဟိုချော်ပါဗောနော်အဲ့ဒီဥစ္စာကြီးတကယ်တန်ဖိုးလုံးဝဖျက်လို့မရအောင်ဘာကြောင့်လဲဆိုတော့လေရင်ရောပိုက်လော်ရောတကယ်ခုနခေါင်းဆောင်နေရောနော်ဒိတ်ဒိတ်ကျဲကောင်းနေနော်အဲ့လိုဒိတ်ဒိတ်ကျဲကျဲတိတ်ကျဲတွေဗောနော်နောက်တစ်ခုကကျွန်တော်တို့ဒါ2024မှာ2024တဲမှာပဲကျွန်တော်တို့9လပိုင်းလောက်က KNE ပြည်နယ်မှာဗောလေဟုတ်ဒါရိတ်ခါလာပို့မယ်ဆိုတော့ information ရလို့ MI SMD ကိုဝိုင်းပစ်တယ်ပစ်တော့လေ MI SMD ပေါ်ပါလာတဲ့လူကလုံးကနပါနော်2024 6လပိုင်းမှာလဲကျွန်တော်တို့စကိုင်းတိုင်းပင်လေဘူးပတ်မှာဟောဒါ MI70 ဆင်းတဲ့ချိန်မှာခုနရှေ့လင်းရဲဘော်တွေအရာရှိတွေပြေးတက်တာတက်တဲ့ချိန်မှာပဲကျွန်တော်တို့ဒေါ်လာရေးရဲဘော်တွေက drone နဲ့ဘုံတီးချတာ900လောက်ကဝယ်ခြင်းပြီးတေဝါပြီးတော့1900လောက်ကပိုက်တော့ပါပါတယ်အဲ့1900ကဒါအပြင်းထန်ဒဏ်ရာတွေရအောင်ဟောအဲ့ဒီချိန်မှာရှိသေးတယ်2022တို့ပါတော့ဒါ J130 29ဒီလိုမျိုးဟာတွေကိုကျွန်တော်တို့ဘုံခွဲတိုက်ခိုက်တယ်အားလေးမှာလဲဒါတကယ်ဖျဲသီးတွေရဲ့ပါဝင်ပတ်သက်မှုပေါ့နော်ဒီကတက်တွင်းဖျဲသီးတွေမကောက်ဘူးပေါ့တကယ်တမ်းကျတော့ကျွန်တော်တို့တော်လန်ရေးပတ်မှာတကယ်ထောက်လန်ရေးအားကောင်းမှုလိုတယ်ကျွန်တော်လည်းမြင်တာဟုတ်တယ်ဒါကကျတော့ဒါတကယ်တမ်းပြောရင်ကျွန်တော်တို့တိလိုက်တဲ့ဒါအဖြစ်အပျက်တွေပဲရှိသေးတယ်အောင်မြင်မှုတွေပဲရှိသေးတာကျွန်တော်တို့မတိလိုက်တဲ့အဖြစ်အပျက်တွေအောင်မြင်မှုတွေကလည်းအများကြီးရှိတယ်အများကြီးရှိတယ်ဒါဆိုဒီဖျဲသီးကြောင့်လို့ရလိုက်တဲ့အောင်မြင်မှုတွေပေါ့နော်ဟုတ်တယ်ကျွန်တော်ဆိုလဲခြေပိုင်းကာလာတွေမှာအဲ့လိုပဲရရှိတဲ့သတင်းတွေကိုပြီးတဲ့အခါကျွန်တော်တို့တပ်ဖွဲ့တွေကကောင်းကောင်းအသုံးချနိုင်ခဲ့တာတွေရှိလို့ပေါ့နော်အောင်မြင်ရတာတွေရှိသလိုဟုတ်တယ်အဲအဲ့လိုပေါ့ခွင့်ရေးမရလို့လွတ်သွားလို့လေကယ်တိတိသိရမလားအားမလို့အာမြင်ဖြစ်ရတဲ့ဖ
ဖြစ်စင်နေလဲရှိတယ် VAD ကိုယ်တိုင်ကအစပါဘောနော်အော်ဘိုးကြီးကတော့ရောက်ရမှာအဲ့တော့အဲ့ကောင်ဘဲကောင်ပါလေတရားမှာအဲ့ဟာဘဲကိုပို့လာပြီးရင်အဲ့လိုမျိုးပုံစံမျိုးပေးပို့လာတဲ့ဖြည့်သီးတွေရှိတဲ့အတွက်ပေါ့နော်ကျွန်တော်တို့အောင်မြင်မှုရတဲ့ဟာတွေကဒီတော်လိုင်းကြီးမှာအများကြီးရှိအများကြီးပဲအများကြီးရှိကျွန်တော်တို့ရန်သူစင်းချက်လည်းရလို့ကျွန်တော်ပြင်းတာလေဟုတ်တယ်နောက်တစ်ခုကရန်တန်းပေါ့နော်ဟုတ်တယ်ပါရစီမှာဟုတ်တယ်စက်သားအယောက်20ပါရန်တန်းအစီး20ဘယ်ကနေဘယ်ကိုတက်သွားတယ်ဟုတ်တယ်အဲ့အဲ့ရှိမှလည်းအများကြီးပဲပေါ့ရန်တန်းရခိုင်ပြည်နယ်ကိုခုနလိုရင်းနှသားနေပြီးတော့လွတ်တဲ့ဟုတ်တယ်ဒါရန်တန်းနေဆိုတော့လည်းဒါကျွန်တော်တို့ရခိုင်ဘက်ကတော်လိုင်းကြီးရဲဘော်တွေကနေပြီးတော့ကျိုးတွင်လက်ဦးမှုယူပြီးတော့ရှုံးကိုတိုက်ခိုက်တဲ့နေရာတွေမှာလက်တံပြောင်ပြောင်နေပေါ့နော်တိုက်နိုင်ခဲ့နော်ပြီးရင်ဒါဆရာကြီးတို့ကျွန်တော်တို့တချို့တင်းနေဟုတ်ပြတချို့တင်းသူတို့အရန်ဖုံးနေလေဟုတ်တယ်အရန်ဖုံးနေဖြစ်စဉ်တက်လာတယ်တက်လာပြီဆိုရင်ကျွန်တော်အတီးပြုတ်ဖို့ကြိုးစားတဲ့အခါဖရဲတီကိုဆက်သွေးရဟုတ်တယ်နေပါဆရာကြီးတော့ပေါ့ဟိုမှာဟိုမှာရဲရင်ပူရုပ်တကောင်ကြောက်သွားပြီပြောတယ်ပြမလားသူကပြက်ကြတဲ့ချိန်တော့လေဟုတ်တယ်ဟုတ်တယ်အဲ့လိုပြောတဲ့ချိန်မှာဟာဆရာကြီးလုံးမေးအောင်ဆရာကြီးဖရဲတီကိုမေးရအော်သူအတီးပြုတ်ပေးတယ်ဟုတ်တယ်ဟုတ်တယ်နော်ပြီးရင်ကျွန်တော်တချို့ဖြစ်စဉ်နေဒါပူရုပ်ချင်းပြောင်းနေပဲဖြစ်ဖြစ်ဘာတွေပဲဖြစ်ဖြစ်ဒါအရင်ကသူတို့အတွင်းထဲမှာသိရမယ့်ဟာတွေဟုတ်တယ်ဒီဟာတွေအကုန်လုံးကျွန်တော်စီကိုရောက်အောင်အဲ့လိုမျိုးရောက်အောင်ကျွန်တော်တို့ online ဘက်ကအဖွဲ့တွေကအများကြီးစူးစမ်းတဲ့အခါဒီဖြည့်သီးတွေနဲ့ပဲဆက်သွယ်ရဟုတ်တယ်ဟုတ်ဆက်သွယ်ရဒီဖြည့်သီးတွေရဲ့အရေးပါမှုကတော့တကယ်အများကြီးပဲပေါ့နော်သူတို့ကြောင့်မလို့ရရှိရဲ့အမြင်မှုတွေကလည်းအများကြီးရှိသလိုဒါလည်းဒါနှစ်ဖက်လုံးပါဝင်တာပေါ့လေနော်ကျွန်တော်တို့ online တက်ဖွဲ့တွေကကောင်းကောင်းဒီဖြည့်သီးကိုအသုံးချနိုင်လို့ရတဲ့အောင်မြင်မှုတွေပေါ့ဒါပေမဲ့အခုကျတော့အဖြည့်သီးတွေအနည်းရှိနေပြီလို့လည်းသိရတယ်ချုပ်ဖြည့်သီးတွေဒုက္ခများသွားရတယ်ရှိရပါတော့အဲ့ဟာနဲ့ပတ်သက်လို့လဲဆရာကြီးဒါအခုနောက်ပိုင်းဆိုလေတဲ့မှာဖျဲသီးတွေကိုအသေးအံဖော်ထုတ်နေတာရှိတယ်ပေါ့နော်ဟုတ်ဖော်ထုတ်တော့ဖန်းစီခံရတယ်မိသားစုလိုက်တွေဖန်းခံရတယ်အများကြီးပဲရှိမှလည်းအများကြီးပဲကျွန်တော်တို့ဖျဲသီးနဲ့ပတ်သက်ပြီးတော့ဒါအသက်ဟိုဆုံးချုံမှုတွေရှိတယ်ပေါ့နော်အသက်ပေးပြီးတော့တကယ်ဟိုထဲထဲဝင်ဝင်ဒေါ်လာရေးမှာပါနေတဲ့ဖျဲသီးတွေဟိုဟိုအဲ့ဒီမှာမှကျွန်တော်တို့ကပြန်လဲပြီးတော့ဒါဖျဲသီးကိုဟိုဆောင်းဆောင်းကိုလိုအပ်မယ်လို့တော့ကျွန်တော်တို့မြင်တာပေါ့ဟုတ်ဟိုဖြစ်စဉ်တုန်းကအကူညီပေးတဲ့ဖြည့်သီးဆိုတာအခုတက်ဆုံးရှုံးသွားပြီနော်ဟုတ်တယ်ဟုတ်ဟုတ်တက်ဆုံးရှုံးသွားပြီအထဲမှာနေမယ်အဲ့လိုစစ်ဆေးခံရပြီးတော့လက်စားဖြောက်ခံလဲရတာရှိတယ်ပေါ့နော်ဟုတ်တယ်ဟုတ်ဖြည့်သီးတွေကတကယ်တမ်းပြောရင်တော့ဆရာဟိုအနည်းများတာပေါ့လေနော်အနိကရံသူကိုအနိကကြီးနေနေရအနိကနေနေရတာပေါ့ဟုတ်တယ်ပြီးတော့သူတို့မှာအနည်းနှစ်ခုရှိရပေါ့ဟုတ်ဟုတ်စစ်တပ်ကလည်းတို့ရဲ့ရန်သူဖြစ်သွားပြီ။နောက်တော့ဖျဲသီးလုပ်ပြီးနေရတယ်သူတို့ရန်သူပဲ။ပြီးနောက်ထပ်အန်နီယာတစ်ခုကကျောင်းကတော်လိုင်းတက်ဖွဲ့တွေက "तू ဖျဲသီးလား तू စစ်သားလား"ဆိုတော့မသိဘူး။ဟုတ်တယ်။မသိတော့ဒါခုနလိုပေါ့နော်ဒီဖျဲသီးအနေနဲ့ကဒီတော်လိုင်းတက်ဖွဲ့ကိုလည်း तू ကလန့်ရသေးရဲ့။ဟုတ်တယ်။အဝေးထားရတာစစ်ယူနေပေါင်းလေ။ဟုတ်ဟုတ်။ကျွန်တော်တို့ကစစ်ယူနေပေါင်းဆိုတာနဲ့ကျွန်တော်တို့ကဆော်ပါလေကျွန်တော်တို့ဖွဲ့တယ်။အဲ့ကြောင့် तू ကအရန်ကိုဒုက္ခများများနဲ့လုပ်ပေးရတာဗျာတကယ်လို့။ဟုတ်တယ်ဟုတ်တယ်။အဲ့ကျွန်တော်ကအဲ့အရာတွေကိုတန်ဖိုးထားသင့်တယ်ပေါ့နော်။ဟုတ်ဟုတ်။ပြီးတော့အခုဖျဲသီးတွေအခုဒါဆရာကြီးပြောတဲ့ဟာခုနည်းကဖြစ်စဉ်ဆိုတော့ကျွန်တော်အသေးစိတ်မပြောချင်လို့ပေါ့နော်။အဲ့လိုမျိုးစစ်ဆေးခံရတာတွေရှိလာပြီးဖမ်းဆီးခံရတာတွေရှိလာပြီးဆိုတော့နောက်ပိုင်းသတင်းရယူနိုင်မှုအပိုင်းတွေမှာဒါစစ်တပ်ဘက်ကလည်းတော်တော်လေးပြပစီစီလှုပ်လာသလိုကျွန်တော်ဖျဲသီးတွေလည်းကြောက်လန့်နေကြဖြစ်လာကြ။ဟုတ်တယ်။ကြောက်လန့်နေကြဖြစ်လာကြ။အချို့ကျတော့သတင်းမပြေးရကြတော့ဟုတ်တယ်။အချို့ကျတော့အဲ့ထဲမှာမနေချင်တော့ဟုတ်ဟုတ်နေချင်တော့ကျွန်တော်ဆက်နေရင်ဒုက္ခများတော့မယ်ဟုတ်တယ်ကျွန်တော်တော့လို့ဖြစ်တာပေါ့ကျွန်တော်တော့အဲ့လိုလေးဆရာရကျွန်တော်ကအဲ့လိုကျွန်တော်ကတော့ဆန္ဒပြကာလပေါ့နော်ဆန္ဒပြကာလမှာစစ်တပ်ကတခခုစီစဉ်ပြီကျွန်တော်ကလူကြီးပင်းသားနေတဲ့ကောင်ဆိုတော့အဲ့အစီအစဉ်ကအကုန်သိရတယ်ဟုတ်ညဆိုခေါ်ပြီးပြောပြီးအဲ့ဆိုတော့ဘာလုပ်မလဲဒီညဘယ်ရက်ကွက်ကိုဝင်မလဲဘသူ့ကိုဖမ်းမလဲဘယ်အိမ်ကိုစီးမလဲအဲ့ဒါကိုဘယ်အဖွဲ့တွေခွဲပြီးတော့ဘယ်လိုသွားမလဲဟုတ်ဟုတ်အကုန်သိရတယ်သိရတယ်ဆိုကျွန်တော်လှမ်းပုံစံဒီညဒီလိုရှိတယ်ဟုတ်ဘယ်ချိန်လောက်မှဖြစ်နိုင်တယ်ဘလို့ဘလို့ဖြစ်နိုင်တယ်ဘယ်အိမ်နေဖြစ်နိုင်တယ်အဲ့မျိုးဆိုအဖွဲ့ရဲ့ရှောင်းညာဟုတ်ရှောင်းညာဒါပေမဲ့အဲ့ဟာကိုပြန်ပြီးတော့စဉ်းစားကြည့်မယ်ဆိုရင်ခေါ်ပြီးတော့သူကခေါ်ပြီးတော့ဒီအစီအစဉ်ကြောင်းပြောတဲ့လူကလက်ချိုးကြည့်လို့ရတယ်ဟုတ်တယ်ညလက်ချိုးကြည့်လို့ရကျွန်တော်ကြာလာတော့ကျွန်တော်လန့်လာညမကြာခင်တော့ပေါ်တော့မှထင်တယ်ဘာလို့သွားတိုင်းမှမမိဘူးလေဟုတ်တယ်ဖမ်းမှုသွားတယ်မမိဘူးအဲ့လိုမျိုးဖြစ်ပြီဆိုတော့ခေါင်းထဲအရန်ရောသာထွက်တာလေဟုတ်တယ်သူကတညာလုံးပြင်ဆင်ညာစုပွဲကြလုံးကြပြီးရပြီးတော့ဖမ်းပြီဆိုမှသူကရှင်းမ်းချက်အောင်မြင်ပါဦးဟုတ်တယ်ဖမ်းလို့လည်းမမိရောသိရမလားဘာဖြစ်တယ်ညာဖြစ်တယ်ဝုန်းတိုင်းပေါက်ခွဲပြီးတော့ပြန်လာသေးလားအရှင်ညာကိုကကြိတ်ပြီးတော့သူတို့ရှေ့ရောက်ပြီဆိုကိုကအားမလို့အားမရဖြစ်ပြရတယ်သိရဟုတ်ပြာကျွန်တော်လောက်စီစဉ်ထားတာသာနောက်ွယ်ကျရင်မလီဝမ်းသာနေသေးအဲ့လိုမျိုးတွေလုပ်ခဲ့ကြာလိုင်းရိမ့်ပြီးတော့မယ်ဆိုတာသိရချင်းမှာကျွန်တော်တို့လည်းထွက်ဖို့အတွက်စီစဉ်ရအောင်နော်ဒီညာချိုးဖွဲ့ဆိုရင်ကျွန်တော်ကိုကုညီတဲ့ဖွဲ့ရတော့ဘယ်လိုပြောဦးတို့ထွက်လဲထွက်စေချင်တယ်မနေစေချင်အိုက်တယ်ပြီးမထွက်လဲမထွက်စေချင်ဟုတ်တယ်ဘာလို့ကျွန်တော်တို့အကူအညီမရမှာဆိုလို့တံမိုးရှိတဲ့တည်းပေါ့နော်အဲ့လိုကျွန်တော်ကိုယ်တိုင်က CDM လောက်ခင်တွေကနေမှာခုနလိုတပ်ပုံတွေရိုက်တယ်ရိုက်ပြီးတော့ဟိုပါပေါ့ဒီဘက်ကိုပေးတာပေါ့ဟုတ်တယ်ဒါပေမဲ့အဲ့တပ်ပုံကိုကျွန်တော် line ပေါ်မှာတင်မှာအရန်ကြောက်ဟာဟုတ်တယ်ဘာကြောက်လဲဆိုတော့ကျွန်တော်ရိုက်ထားတဲ့တပ်ပုံကဒီတောင်းကဟိုဘယ်တောင်းကရိုက်လို့ရှင်ဒါကဘယ်ငပြောပင်အဲဟုတ်တယ်ဒီနားမှာဒီငပြောပင်ပဲရှိတယ်ဒါဘယ်ဌာနကရိုက်တာอืมทีนี้ไอ้ตะเด็นตับปုံเนาะคุณน่ะโหลเจี้ยนั้นโหลหาမျိုးนี่
ได้ไอ้เต็มมาอ๋ออาจารย์จ่ออาจารย์จ่อบ่ไอ้เฉยๆต้าลงเลยไม่เอาเด้อไม่เอาล่ะเออแล้วตะคุกๆผิดตาเนี่ยกูหัวบ่ที่เฟียดิโหเตยตัดไล่ดิโหผิดตัวอ๋ออะห่าเดี๋ยวเราตาดาเหมือนเต็นแน่เนาะเมนดาแม้ติอย่างโหลเว้ยอินฟอร์เมชั่นไปท่าล่ะอืมๆๆดาမျိုးบ่ดาดิ ဒီဥစ္စာတွေကိုလည်းကျွန်တော်တို့မီဒီယာဘိုင်းကကျွန်တော်တို့ဒီတော်လာရေးဘက်ကလည်းဒါလေးထားတဲ့လေးထားတော့เนาะဟုတ်ပါဖြစ်ရမယ်လို့မြင်တာပေါ့အဲနောက်တစ်ခုကတော့ဒါကျွန်တော်ဖျဲသီးတွေအတွက်ချိုးကိစ္စတွေမှာအဲလင်းလင်းမြန်မြန်လောက်ဆောင်ပေးရမယ်ဟာတွေပေါ့เนาะဒါလို့ဆိုတော့ကျွန်တော်ခုနကလိုမျိုးကျွန်တော်မလုံခြုံတော့ဘူးလို့ခံစားပြီဆိုတဲ့အချိန်မှာကျွန်တော်ထွက်ဟုတ်ထွက်ဖို့လို
လက်တော်မှာအဲချိုးဟာတွေမှာကျွန်တော်တို့ကူညီပေးရမယ့်ဖြေသည့်ရရှိတယ်ပေါ့နော်အချို့ဆိုရင်ကျွန်တော်တို့လိုအဖြစ်မျိုးကြုံလာရပြီသူတို့တွေထွက်မှာဖြစ်တော့မယ်ဟုတ်တယ်အဲ့လိုအဖွဲ့မျိုးတွေဆိုရင်ကျွန်တော်တို့ကအချိန်မဆိုင်မဲ့ချက်ချင်းကယ်ထုတ်ပြီးပို့ရမှာပေါ့နော်ဟုတ်တယ်လမ်းစိတ်မရှိလမ်းစိတ်ထုတ်ပေးရမယ်ဒါမိသားစုကအစားဟုတ်တယ်မိသားစုအစားကျွန်တော်တို့ကထားအောင်ဟုတ်တယ်ပြန်ပြီးတော့ဟိုစောင့်ရှောက်အောင်ပဲဖန်ရှိတယ်ပေါ့ဟုတ်တယ်မိသားစုအစားကျွန်တော်ကယ်ထုတ်ရမယ်ချိန်ဆိုင်မဲ့လှုပ်ဖောင်းပေးရမယ်သူတို့လိုအပ်ချက်တွေကိုဖြည့်ဆည်းပေးရမယ်ပြီးရင်သူတို့ပေးခဲ့တဲ့သတင်းတွေရဲ့တန်ဖိုးကဘယ်လောက်တောင်ကြီးလဲဆိုတာကျွန်တော်နားလည်ပြီးရအောင်ပါသူတို့ထွက်လာပြီးရင်လည်းကျွန်တော်ကတာဝန်ယူပေးရမယ်ဟုတ်တယ်အဲဒါတော့ဒါကျွန်တော်တို့တိကိုတိထားရမယ်အရာပေါ့လေနော်အဲဒါကြောင့်မလို့ဒီဥစ္စာလေးတွေမှာလည်းပို့ပြီးတော့ဒါအလေးထားပြီးတော့လှုပ်ဆောင်စေခြင်းနဲ့ကျွန်တော်တို့သတင်းရဖို့အရေးကြီးတာမှန်တယ်ဒါပေမဲ့သတင်းပေးတဲ့သူတွေအတွက်ကိုလည်းစဉ်းစားရမယ်ပြီးတော့အဲ့သတင်းပေးတဲ့သူတွေအဆင်မပြေတော့ဘူးဆိုတဲ့အခါကျရင်လည်းထွက်လာဖို့အတွက်ကိုကျွန်တော်ကကူညီရမယ်ကယ်ရမယ်မိသားစုအတွက်ကိုပါကျွန်တော်တာဝန်ပေးရမယ်ဆိုတဲ့ဟာလေးလည်းဒါမေ့လျော့နေမှာဆိုလို့ဒါအခုဂျားထဲမှာမြင်နေရတဲ့ဒီရက်ထဲမှာမြင်နေရတဲ့ဟာလေးတွေကိုအခုလိုပြောပြတာပေါ့လေနော်ဆရာဟုတ်ပါတယ်